ရင်ချွေချပြောကြသိမ့်ကောင်းလဲဘွားမှာရှာသလောက်တော့နေကြမယ်ကျင်းနဲ့ဆရာတွေသိမ့်မရှိပါကြီးပြင်းလာမြပင်ပန်းကြပြောတယ်ထင်နေရတယ်တကယ်ဆိုလူတွေပြင်ပန်းလာကောင်းတဲ့ပေါ်လာမြကာယံနေစာရွက်ပေါ်ရှာသလောက်ငါရေးချစ်ခဲ့တန်တယ်လောက်တော့မိသားစုကငါပို့ထွေးပြတယ်ဝေးသွားတဲ့ငါပေါ်ရာတွေကိုငါခုချိန်စောက်ရတဲ့တီးရတယ်ပဲချိန်မှရောက်မလဲမသိရဲ့ငါတို့ကတန်တရားခီးသွားစမတော်တဲ့ကောင်လေးရဲ့ဆုံးသက်ဟာဘာလို့မင်းကမှန်းထားလဲရသမျှလွတ်ချက်ရက်တော့ချိန်နဲ့လမ်းပေါ်မှာမရှမ်းကားနဲ့နိုင်ချင်းမှုဆိုင်တဲ့စိတ်ထုံးကားတော့ဟိုစင်ပြေဘွားအဆက်ကဲဆိုအားနဲ့သူဝါကူထိုးဖို့အတွက်ပဲဥတွေပြထန်းထားတယ်အေးချမ်းကနေထိုင်တဲ့ဘွားကာလာဆုံးစေးချက်ချစ်အမုန်းခွဲဟစ်တလာဟာပါကြောင့်စစ်ရှုံးတယ်လက်တွေတွေ့ရမယ်စလန်းတွေလွဲခဲ့တာရှင်အနာဆုံးမဲ့ကျိုးဆွဲရကားမဲ့ရုပ်သေးရုပ်ချိုးဝိုင်းနဲ့ဝင်ပါမတော့ပဲဆယ်စုနှစ်တစ်ဝက်ကြာတဲ့အထိမိုးခါရီတောက်တဲ့လူများလားနိုင်လိုက်မှစေးချတဲ့ဘဝမှာလူတွေရှင်ပါလားအတိနဲ့တီးမကတ်တဲ့လူတွေကြလောဘဟာရှင်မှာမီးဆွဲကြဖြန့်မှာလုံလုံမှကြီးပွားမယ်ထင်နေရှင်လေလီပဲကဘာပြတ်ကိုချက်ကလာမြကိုတက်ကိုဖတ်နဲ့ထုတ်ထားကြလိန်စားညာစားနဲ့လူလေတွေလမ်းထွက်ပြီးလှုပ်ရှားကြငယ်ရွယ်ချင်းပညာရှာရှောက်မြတ်လမ်းတိုင်းဟာပန်းပြမဲ့အကြောင်းသက်16နဲ့မှာ secret ကိုလက်တဲ့မစမ်းနိုင်တဲ့အကြောင်းညတကောင်တဲ့ညင်းနဲ့တွေ့ရပြောကြရှိသမျှငါစာစီထဲ့နေတဲ့အကြောင်းရမရှိပဲဘာလို့မဲ့နေနဲ့ပျက်စီးနေတဲ့ခေတ်ကာလကြာမှာပျက်စီးတွေကတော့ထင်သားပဲပြိုးထောင်နိုင်ရင်ကုန်လုံးတော့ပြေးယူတော့မင်းတော့ဆဲလာတဲ့သစ္စာရှိရဲ့လူတွေကြသစ္စာရှိဖို့လည်းမင်းတော့မျောလင်းနဲ့မှန်တဲ့ချက်လို့ဆက်ဆံလိုက်ကွာတော့အသိမဲ့ပုံဟန်လို့စိတ်တဲ့လေးမေးကွာဘွားမပြောအောင်သားနေကြမှားကြရှိရတော့အားလုံးခက်ပြက်ကြီးရဲ့မသေးအောင်သားနေ